တော့ကြောက်ရရနေပြီးတော့ရန်ကုန်အပြန်ဒေါနာတောင်တန်းပေါ်မှာပါကားကြီးပြစ်လို့ပိတ်နေပါလေအဲ့တော့ခီးသွားလမ်းပန်းဆက်သွယ်မှုလွယ်ကူချောမွေ့ရေးဆိုပြီးတော့နာဖခစ်မာဆာလာခစ်နောက်ဆောင်လူလုပ်တာတွေ့ပြီဒီလမ်းကြီးကအခုတည်းကနိုင်ငံတကာအဆင့်မီတဲ့မပြောပါနဲ့မပြည်တွင်အဆင့်မလာဘူးတော့ဘူးစူးစူးရွာရွာပြစ်စည်းနေတဲ့လမ်းပေါ်ဘတော်ရင်တွေကကြက်ခံပြီးတော့သွားနေရပါတယ်တော်ပြောလေတစ်တစ်လုံးနေလုံးလိုက်ဒီခွဲသားတွေကျွန်းနေကားစီးလုံးစီးလုံးလိုက်အင်းနေရာလေးတွေ့ရပါတယ်ကျွန်တော်ရန်ကုန်ကထွက်လာတော့ကလည်းလမ်းတစ်လျှောက်ရန်ကုန်ကအထွက်လဲတစ်လုံးကြီးတင်တဲ့ကားစီးပေါ့20ခန့်ကျွန်တော်တွေ့ခဲ့ရပါတယ်အဲ့တော့ကျွန်တော်တိုင်းပြည်ကတဖြည်းဖြည်းနဲ့တစ်တော်တွေပြုံးတောင်တွေပြုံး